အားလုံးမင်္ဂလာပါတရားတော့ဒီလိုမျိုးယောက်ျားလေးဝတ်တဲ့ T-shirt ပုံစံမျိုးကြီးထိုးပြပေးတော့မှဖြစ်ပါတယ်ရှီကတော့contour soft 4 ply ကိုအားတော့ 4.0 mm ထောက်ပေးထားပါတယ်ကျွန်တော်ပထမဆုံး machinery လေးလောက်ပါမယ် machinery လောက်ပြီးသွားလို့ရှိရင်ပုံမီ3ခါတော့တက်ပေးပါမယ်နဲ့3ခါတက်ပြီးတော့ပြီဆိုလို့ရှိရင်အဲ့ဒီ machinery အပေါက်ထဲကိုတိုင်ရှည်2တိုင်ထပ်ထိုးပါမယ်အဲ့ဒီဖုန်မီ3ခါထိုးရတဲ့ပါဆိုလို့ရှိရင်အဲ့ဒီတိုင်နဲ့တိုင်လေးဆိုရင်စုစုပေါင်း3တိုင်ဖြစ်သွားမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဖုန်မီတစ်ချက်တက်မယ်ပြီးတော့အဲ့ဒီ machinery ထဲကိုတိုင်ရှည်နောက်3တိုင်ထပ်ထိုးပါမယ်3တိုင်ထိုးပြီးတော့ဆိုလို့ရှိရင်ဖုန်မီတစ်ချက်ထပ်တက်မယ်ပြီးအပေါ်စံအတိုင်းပဲနောက်ထပ်3တိုင်ထပ်ထိုးမယ်နဲ့3အပေါ်စံအတိုင်းပါပဲဒီဖုန်မီ3တိုင်နဲ့5ခါလောက်ကျွန်တော်တို့ထိုးသွားပြလိုက်ပါမယ်တဲ့2တိုင်3တိုင်ဖုန်မီတစ်ချက်ပြီးတော့တိုင်2တိုင်3တိုင်ဆိုကျွန်တော်တို့အခုထိုးလာတာ5ခါဖြစ်သွားပြီပေါ့နော်အချက်ပြန်ရည်မယ်ပြီးလို့ရှိရင်ဖုန်မီတစ်ခါတက်မယ်အမှားစတဲ့ထိုးထားတဲ့ဖုန်မီ3ခါတည်းအဲ့ဒီ3ခုမြောက်ကိုထည့်ပြီးတော့မှချက်ခွန်နဲ့ဆက်မယ်ပြီးတော့ကျိုးmachinery ကိုထည့်အောင်ဆွဲလိုက်ပါမယ်ပြီးလို့ရှိရင်အောက်ဘက်ကိုကျွန်တော်တို့ဖုန်မီတက်သွားပါမယ်ဖုန်မီတော့45ခါတက်ပေးရပါမယ်ဖုန်မီ45ခါတက်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီဖက်ကိုပြန်ပြီးတော့မှထိုးလာမှာပေါ့နော်ပြန်မထိုးလာခင်မှာကျွန်တော်တို့နောက်ထပ်ဖုန်မီ3ခါထပ်ထိုးပါမယ်ဆိုလို့ရှိရင်တော့စုစုပေါင်း48ခါဖြစ်သွားမှာပေါ့နော်ပြီးလို့ရှိရင်အဲ့ဒီ45တိုင်အပေါက်ထဲကိုပြန်ပြီးတော့မှတိုင်ရှည်2တိုင်လောက်ထိုးပါမယ်တဲ့2တိုင်ထိုးမှာပေါ့နော်အဲ့ဒီဖုန်မီ3ခါထိုးပြီးတာပါဝေဆို3တိုင်ဖြစ်သွားမှာပေါ့နော်ပြီးလို့ရှိရင်2ခုကျော်3ခုမြောက်မှာထည့်ပြီးတော့မှတိုင်ရှည်3ခါထိုးပါမယ်တဲ့နဲ့3တိုင်ပြီးလို့ရှိရင်အဲ့ဒီအတိုင်းပဲနောက်ထပ်အဲ့ဒီအပေါက်3ပေါင်းမြောက်မှာထပ်ပြီးတော့မှတိုင်ရှည်3တိုင်ထပ်ထိုးပါမယ်တိုင်2တိုင်3တိုင်ပြီးလို့ရှိရင်နောက်ထပ်ပေါင်းပါမယ်နောက်3တိုင်အဲ့ဒီနောက်ဆောင်အထိထိုးထားပြလိုက်ပါကျွန်တော်တို့အဲ့ဒီ3တိုင်နဲ့ထိုးသွားတဲ့ဟာစုစုပေါင်း16ခါဖြစ်ရမှာပဲဒီနောက်ဆောင်တိုင်ပါဝင်ပေါ့နော်နောက်ဆောင်တိုင်မှာကျွန်တော်တို့အဲ့ဒီအထည်ကိုထည့်မယ်တိုင်2တိုင်3တိုင်ပြီးလို့ရှိရင်အဲ့ဒီဖုန်မီရေတောင်ဆိုထားတဲ့အဲ့ဒီဖုန်မီကြားတဲ့ကာစားတဲ့အဲ့ဒီပေါက်ထဲကိုနောက်ထပ်3တိုင်ထပ်ထိုးပါမယ်တိုင်2တိုင်3တိုင်ပြီးလို့ရှိရင်ကျွန်တော်တို့ဖုန်မီတစ်ခါတက်မှာပေါ့နော်ဖုန်မီတစ်ခါတက်မယ်ပြီးလို့ရှိရင်အဲ့ဒီပေါက်ထဲကိုနောက်ထပ်3တိုင်ထပ်ထိုးမယ်တိုင်2တိုင်ပြီးတော့3တိုင်ပြီးလို့ရှိရင်နောက်ထပ်အဲ့ဒီဖုန်မီတစ်ချက်ထိုးထားတဲ့ကြားတဲ့ဟာပေါက်ကိုနောက်ထပ်တိုင်ရှည်3တိုင်ထိုးမယ်ဒီခါကျလို့ရှိရင်ကျွန်တော်တို့ဖုန်မီတစ်ခါမတက်တော့ဘူးเนาะ3တိုင်ထိုးပြီးတော့ပြီဆိုလို့ရှိရင်ဒီခါဖုန်မီတက်မယ်
တိုင်းနှစ်တိုင်းသုံးတိုင်းအဲ့ဒီအတိုင်းပဲနော်နောက်ထပ်နှစ်ပေါက်ထပ်တိုးသွားပြလိုက်မယ်ပြီးလို့ရှိရင်နောက်ဆုံးအပေါက်မှာအဲ့ဒီကြားထဲကထိုးထားတဲ့အပေါက်ထဲကိုထည့်မယ်အဲ့ဒါသုံးတိုင်းထပ်ထိုးပေးရမှာပေါ့နော်သုံးတိုင်းပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒီထိုးထားတဲ့သုံးတိုင်းရဲ့ညနေစင်းချင်းစားရဲ့အပေါက်ထဲကိုထည့်မှာပေါ့နော်သုံးတိုင်းထိုးပေးရပါမယ်အဲ့ဒီပုံစံတိုင်းပဲတစ်တိုင်းနှစ်တိုင်းသုံးတိုင်းပြီးတော့နောက်ပေါက်မှာအဲ့ဒီမျက်နှာချင်းဆိုင်ပေါက်ထဲဝယ်သုံးတိုင်းထိုးပေးရမှာပေါ့နှစ်တိုင်းသုံးတိုင်းနောက်ပေါက်တွေမှာလည်းအဲ့ဒီအတိုင်းပဲမျက်နှာချင်းဆိုင်ပေါက်တွေကိုသုံးတိုင်းစီထိုးပေးရမှာဖြစ်ပါတယ်